မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာဗီဒာညချောင်းဦးစီးဌာနမှာ2023ခုနှစ်စက်တင်ဘာလ14ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲအချိန်တိုက်ထွက်ရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြည်တော်မှာ30ဒီဂရီဆက်စီယံ86ဒီဂရီဖာရန်ဟိုက်၊ရှမ်းကုန်းမြို့မှာ32ဒီဂရီဆက်စီယံ90ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ34ဒီဂရီဆက်စီယံ93ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုတူမှာဖမ်းဝင်ရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်အထင်တင်မှာတိမ်ထူထပ်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတိမ်အထင်တင်ဖြစ်ထွန်းနေပြီးကြက်ဒေသတွေမှာတိမ်အထင်တင်မှာတိမ်ထူထပ်နေရကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်ချင်းဒီမှာဒီကနေ့မြန်မာစံတော်ချိန်18:30နာရီချိန်တိုက်ထွန်းချက်များအရဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းနဲ့ရင်းနှီးဆက်ဆက်လျက်ရှိတဲ့အိန္ဒိယနိုင်ငံအော်ရတာပြည်နယ်မြောက်ပိုင်းကန်ချီအနောက်ဘင်္ဂလားပြည်နယ်ကန်ချီတို့မှာဖြစ်ပေါ်နေတဲ့အောက်ကောက်နယ်လေပြင်းနဲ့ရုံဟာအိန္ဒိယနိုင်ငံအော်ရတာပြည်နယ်မြောက်ပိုင်းသို့ရောက်ရှိခဲ့ပြီးအနောက်နောက်မြောက်ဘက်သို့ရွှေ့လျားနိုင်ကတဖြည်းဖြည်းအာရုံသွားမယ်လို့ခန့်မှန်းရပါတယ်။ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာမုတ်တုံလေးအာကောင်နေပါတယ်။မြမပင်လယ်ပြင်မှာမြမကန်ဦးတန်းတရှောင်းနဲ့ကန်လုံပင်လယ်ပြင်တို့မှာတခါတည်းရန်မိုးတက်လေပြင်းများကျရောက်ပြီးလှန့်ကျီနိုင်ပါတယ်။မိုးတယ်လီပြင်းကြစဉ်ရေပြင်းမြေပြင်းလေးဟာတနအာရီကို35မိုင်မှမိုင်40ထိတိုက်ခတ်နိုင်ပါတယ်။လိုင်းမြေမှာမြေမှာကဲဦးလန်တရှောင်းနဲ့ကံလိုပင်လယ်ပြင်တို့မှာရှစ်ပေမှဆယ်ပေခန့်ရှိနိုင်ပါတယ်။မနက်ဖြန်မော်တဲချိန်ဒီခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်မှာနေရာချက်ချင်းစကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာနေရာစိစိနဲ့ချင်းပြည်နယ်ရခိုင်ပြည်နယ်အေရော်ရီတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံ့ပြားမိုးထချုံရွာပြီးမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဒေသလိုက်နဲ့ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရော်ရီတိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာနေရာကွက်ပြီးမွန်ပြည်နယ်မှာနေပြည်တော်နဲ့ဤတော်ရီတို့မနက်ဖြန်မွန်တဲချိန်ဒီမိုးလေဝသအချိန်ဒီခတ်မှန်းချက်မှာမိုးတချိန်တစ်ချိန်ထချုံရွာပါမယ်အနှိမ့်ဆုံးမူချိန်မှာ24ဒီဂရီဆက်စီယံ85ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရှမ်းကုန်းမြို့နယ်ဤတဝိုင်းအတွက်မနက်ဖြန်မွန်တဲချိန်ဒီမိုးလေဝသအချိန်ဒီခတ်မှန်းချက်မှာလေမိုးတချိန်တစ်ချိန်ထချုံရွာပါမယ်အနှိမ့်ဆုံးမူချိန်မှာ24ဒီဂရီဆက်စီယံ85ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတဝိုင်းအတွက်မနက်ဖြန်မွန်တဲချိန်ဒီမိုးလေဝသအချိန်ဒီခတ်မှန်းချက်မှာနေရာကွက်ကြားမိုးထချုံရွာပါမယ်အနှိမ့်ဆုံးမူချိန်မှာ26ဒီဂရီဆက်စီယံ89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခံမှန်းချက်အနည်းငယ်ကတော့တနင်္သာရီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးပေါ်နေပါမယ်။မြေကြီးကြီးချင်းသတိပေးချက်ဒီကနေ့မြန်မာစံတော်ချိန်14:30နာရီချိန်တိုက်ထွက်ချက်အရာပဲခူးမြေဟာပဲခူးမြို့မှာရင်းမြို့ရဲ့စွန့်ရင်မအောင်နှစ်ပေကတ်မှာရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်နှစ်ရက်အတွင်းရင်းမြို့ရဲ့စွန့်ရင်မတို့ရောက်ရှိနိုင်ပါတယ်။ဒီကနေ့မြန်မာစံတော်ချိန်14:30နာရီချိန်တိုက်ထွက်ချက်အရာဘီလင်းမြေဟာဘီလင်းမြို့မှာရင်းမြို့ရဲ့စွန့်ရီမတ်အောင်နှစ်ပေခွဲခန့်မှာရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တရက်အတွင်းရင်းမြို့ရဲ့စွန့်ရီမတ်တို့ရောက်ရှိနိုင်ပါတယ်။သို့ဖြစ်ပါ၍ပဲခူးမြို့နယ်နဲ့ဘီလင်းမြို့နယ်အတွင်းရှိမြစ်ကမ်းအနီးနဲ့မြေနှိပ်ပိုင်းနေထိုင်သူများအနေဖြင့်အထူးသတိပြုနေထိုင်ကြပါရန်အကြံပြုအပ်ပါတယ်။ရေကြီးမှုအခြေအနေတွင်စစ်တောင်းမြေစွန့်ရီမတ်၌တည်ရှိနေမှုအခြေအနေဒီကနေ့မြန်မာစံတော်ချိန်15:30နာရီချိန်တိုင်းထွက်ကြအရာစစ်တောင်းမြေဟာမတောင်မြို့မှာရင်းမြို့ရဲ့စိုးရီမတ်တို့ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တရက်အတွင်းတပေခွဲကံမြင့်တက်လာနိုင်ပြီးရင်းမြို့ရဲ့စိုးရီမတ်ထက်ဆက်လက်တည်ရှိနိုင်ပါတယ်။အကြံပြုချက်သို့ဖြစ်ပါ၍မတောင်မြို့အတွင်းရှိမြစ်ကမ်းအနီးနဲ့မြေနှိပ်ပိုင်းနေထိုင်သူများအနေဖြင့်အထူးသတိပြုနေထိုင်ကြပါရန်အကြံပြုအပ်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကြက်မှချမ်းသာကြပါစေရှင်။